အာဏာသိမ်းစစ်ကောင်စီကငြင်းငြင်းစွာဆန္ဒထုတ်ဖော်ခဲ့တဲ့ပြည်သူတွေကိုရရဆက်ဆက်အကြမ်းဖက်နိုင်နဲ့တပ်ဖြတ်လာတဲ့အတွက်နိုင်ငံတော်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေအရှိုးရှိုးပေါ်ထွက်လာပြီးစစ်အာဏာရှင်ကိုရရလက်နက်ဆွဲကင်ပြီးတော်လှန်လာကြပါတယ်။အဲ့ဒီအထက်မှာမုံပြည်ကာကွယ်ရေးတပ် MSDF လည်းပါဝင်လာခဲ့ပါတယ်။မုံပြည်ကာကွယ်ရေးတပ်ဟာမုံပြည်နယ်အတွင်းကတိုင်းရင်းသားပြည်သူပြည်သားတွေနဲ့ဖွဲ့စည်းထားတာဖြစ်ပြီးစစ်အာဏာရှင်အမြင့်ပြတ်ချိန်မုံကြီးအတွက်တထောက်တနေရာကပါဝင်နေတာပါ။မုံပြည်ကာကွယ်ရေးတပ် MSDF ဘာကြောင့်ပေါ်ပေါက်လာတာလဲ။ဒီအခြေအနေနဲ့ပတ်သက်ပြီး MSDF မြောက်ပိုင်းဦးစည်းကော်မတီတာဝန်ခံနိုင်ကိုသူကအခုလိုပဲပြောပြလာပါတယ်။အာဏာရှင်စန့်ကျင်ရေးလုပ်ငန်းတွေမှာကျွန်တော်တို့ညီမျိုးစုံနဲ့ပါဝင်ဆောင်ရွက်ခဲ့တယ်ပေါ့။ဒီနောက်ပိုင်းမှာကျတော့ကျွန်တော်တို့ဒီအချက်ဆက်ကောင်စီရည်ပြီးတော့ဟိုညီညွတ်ဆန္ဒပြနေတဲ့ပြည်သူတွေကိုညီမျိုးစုံနဲ့ဟိုဒီခင်းနဲ့တဖြတ်တဲ့ဖန်စီရဲ့အခြေအနေမှာကျွန်တော်တို့ကြုံလာရတယ်။အဲအဲ့ကာလမှာဆိုလို့ကျွန်တော်တို့မုံမျိုးသားနီးတဲ့တိုက်ဆိုင်ရေပေါ့94တိမြောင်မုံမျိုးသားနီးမှာကျွန်တော်တို့ငင်းညံ့သွားနေကျင်းပါခဲ့တယ်။ဒီမှနေတဲ့ချိန်မှာပဲဒီမုံမျိုးသားနီးခန္ဓာကိုဟိုအကြက်ဖက်ဖြူခွင်းခံရရတယ်ပေါ့။ဒီအဲ့ဖြူခွင်းမှုတွေရဲ့အပြီးမှာတော့ကျွန်တော်တို့ကစဉ်းစားလာကြတယ်။ဟောဒီလိုမျိုးငါတို့ဆန္ဒပြပွဲတွေဆန္ဒထုတ်ပုံမှုတွေနဲ့ဆက်သွားမလားတခြားနည်းလမ်းတွေနဲ့သွားမလားဆိုပြီးကျွန်တော်တို့စဉ်းစားကြတယ်စဉ်းစားပြီးတော့နောက်ပိုင်းမှာကျွန်တော်တို့ကဟိုလက်နက်ကင်တော်လိုင်းလမ်းစဉ်ဘက်ကိုသွားမယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ဒီလက်နက်ကင်တော်လိုင်းလမ်းစဉ်ဘက်ကိုကျွန်တော်တို့ကူးပြောင်းလာခဲ့တယ်ပေါ့လက်ရှိမှာတော့မုံပြည်ကာကွယ်ရေးတပ် MSDF မြောက်ပိုင်းဒေသဦးစီးကော်မတီဟာတပ်ဆိုင်ရာတော်လိုင်းအင်အားစုတွေနဲ့ချိတ်ဆက်ပြီးစစ်အာဏာရှင်တော်လိုင်းရေးအတွက်တက်တီဆောင်ရေးကိစ္စတွေအခြေခံစစ်တနံပေတာစွန့်ရည်မြင့်တင်ရေးလုပ်ငန်းတွေကိုစနစ်တကျပြင်ဆင်ဆောင်ရွက်နေတာပါမုံပြည်ကာကွယ်ရေးတပ် MSDF ကိုမုံမျိုးသားကောင်စီဩစတြေးလျ MNCA ကလည်းအပြည့်အဝထောက်ခံအားပေးနေတယ်လို့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာအကူအညီတွေကိုလည်းပံ့ပိုးပေးနေပါတယ်မုံပြည်ကာကွယ်ရေးတပ် MSDF ကိုမုံမျိုးသားကောင်စီဩစတြေးလျကဘာကြောင့်ထောက်ခံအားပေးနေတာလဲနှစ်ပေါင်း80ကျော်ကြာအရိုးဆွဲလာတဲ့မဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်အမြင့်ဖြတ်ရေးအတွက်မုံလူမျိုးတွေအပါအဝင်တိုင်းရင်းသားတွေဘလို့တော်လှန်ဖို့လိုအပ်ပါသလဲဒီအခြေအနေနဲ့ပတ်သက်ပြီးမုံအမျိုးသားကောင်စီဩစတြေးလျ MNCA ဥက္ကဋ္ဌနိုင်လည်ရီထောကအခုလိုပဲမှတ်ချက်ပြုပါတယ်အဲမုံလူမျိုးရောတခြားဖိနှိပ်ကံတိုင်းရင်းသားအလုံးအခုကျမှကိုဖန်တီးကြီးဆိုဒါပြောလာရတဲ့စကားတွေနေပေါင်းမနေတော့60 90လောက်ရှိပြီ။အဲကိုကျမကိုဖန်တီးဖြစ်ဖို့ကအဲ့ဒီဖိနှိပ်ခံတိုင်းရင်းသားအလုံးကညီညီညွတ်နဲ့စုပေါင်းပြီးတော့အဲမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စနစ်ကိုဖြိုဖျက်နိုင်မှမုံလူမျိုးရောဖိနှိပ်ခံတိုင်းရင်းသားအလုံးရောကိုကျမကိုဖန်တီးဆိုတာဖက်ဒရယ်ဒီမိုကရေစီနဲ့ငြိမ်းချမ်းရေးပေါ့ပြည်ထောင်စုငြိမ်းချမ်းရေးအတွက်အဲ့ဒါတအားအလုံးတညညတဲ့တိုက်ပွဲဝင်မှုတိုက်တွန်းပါလေဆရာနာရှင်အမြင့်ပြည့်ရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်မုံပြည်ကာကွယ်ရေးတပ် MSDF မှာတာဝန်ထမ်းဆောင်မှုတင့်အားအလိုရှိနေပါတယ်မုံပြည်ကာကွယ်ရေးတပ်မှာတာဝန်ထမ်းဆောင်မှုဘာတွေလိုအပ်ပါသလဲ MSDF မြောက်ပိုင်းဒေသဦးစီးကော်မတီတာဝန်ခံနိုင်ကိုသူကအခုလိုပဲပြောပါတယ်ဟိုအဓိကကတော့ကျွန်တော်မုံပြည်ကာကွယ်ရေးတပ်မှာတာဝန်ထမ်းဆောင်မဲ့ဒီမုံလူမျိုးတွေမုံပြည်နယ်သားတွေကိုအဓိကကျွန်တော်တို့ရွေးချယ်ပြီးတော့လက်ခံတယ်ပေါ့နော်အဲပြီးတော့နောက်တစ်ခုကတော့ဒီအာဏာရှင်စံကြီးရေးတိုက်ဖြတ်ရေးနဲ့ဒီဖက်ဒရယ်တမတော်ပေါ်ထွန်းရေးကိုစိတ်လားတက်တန်တဲ့သူတွေကိုကျွန်တော်တို့ဟိုရွေးချယ်ပြီးတော့ဟိုလက်ခံတယ်ပြီးတော့အခြေခံကတော့အခြေခံအဖြစ်ကတော့ကျွန်တော်တို့သတ်မှတ်ထားတာတော့ဟိုအခြေခံစစ်တင်နန်းကြီးပြီးသွားတဲ့အခါမှာစီးမှုအနည်းဆုံးနှစ်နှစ်ထမ်းရမယ်ဆိုတော့ဟိုသတ်မှတ်ချက်တော့ရှိတယ်ပြီးတော့ကျန်တာတွေကတော့တခြားတက်တီနီးတူပါပဲဟိုကျမ်းမာရေးကောင်းမွန်ရမယ်ဟိုပြည်မဆင်းရဲမှုတန်းခံနိုင်ရမယ်ကျွန်တော်တို့ဒီဒီကားစုနဲ့ပေါ့ဒီအတူအတိုင်းတာတစ်ခုဒီအစက်တွေဖြတ်တောက်ထားရမယ်ပေါ့အဲပြီးတော့နောက်တစ်ခုကကျတော့ဒီမွန်လူမျိုးနဲ့မွန်ပြည်နယ်ကောင်းစုအတွက်ကိုတောင်းတန်းဆောင်ရဲ့ဒီဖြစ်ရမယ်ကျွန်တော်တို့ဒီအသက်အားဖြစ်ဆိုလို့ပြောချင်တယ်အသက်16နှစ်ပြည့်ပြီတဲ့ဒီလိုပဲကျွန်တော်လက်ခံတယ်ပေါ့ကျွန်တော်တို့တက်မှာဆိုလို့ရှိရင်အသက်16နှစ်နဲ့ဤတဲ့ရားလို့ကျွန်တော်တို့သတ်မှတ်ထားတာရှိပါတယ်ခင်ဗျာမွန်ပြည်ကာကွယ်ရေးတပ်ကိုမွန်ပြည်ထောက်ပံ့ရေးအဖွဲ့ USA ကလည်းထောက်ကမ်းအားပေးနေတယ်လို့ရမုံငွေရှာဖွေရေးနဲ့ထောက်ပံ့တာတွေတာဝန်ယူဆောင်ရွက်ပေးနေပါတယ်စစ်အာဏာရှင်အမြင့်ပြည့်ရေးမှာတာဝန်ယူဆောင်ရွက်ပေးနေတဲ့ကိစ္စရဲ့နဲ့ပတ်သက်ပြီး
မုံပြီထောက်ပံ့ရေးအဖွဲ့ USA တာဝန်ခံနိုင်မညာချန်းကအခုလိုပဲပြောပြပါတယ်ဖက်ဒရယ်ပြည်တော်စုပေါ်ပေါက်ရေးဖက်ဒရယ်တပ်မတော်ပေါ်ပေါက်ရေးအတွက်ဒီချိန်မှာအကြမ်းဖက်ဆက်အနာရှင်ကိုပြစ်ပြတ်တာကျွန်တော်တို့အနေနဲ့စကြင်တော်လှန်တိမယ်လို့ကျွန်တော်ခံယူချက်နဲ့မုံပြီကာကွယ်ရေးတပ် MDF ကိုဖွဲ့စည်းထူထောင်ခဲ့တာဖြစ်ပါတယ်အဲအဲ့ဒီထဲမှာကျွန်တော်ကတော့ထောက်ပံ့ရေးနဘနာရေးစာပွေတာဝန်ခံမြေတာဝန်ယူခဲ့တာပေါ့နော် MSCF အာတတ်တွက်ဟိုတောက်တင်းလောက်တောက်တင်းအောင်စူးစမ်းပြီးလောက်ကင်နေပေါ့လို့လက်ရှိကတော့မွန်ပြည်ကာကွယ်ရေးတပ်ကိုမွန်ပြည်ထောက်ပံ့ရေးအဖွဲ့ USA အပြင်စင်ကာပူရောက်မွန်လူမျိုးတွေနဲ့တိုင်းရင်းသားအသီးသီးကလည်းပါဝင်ကူညီနေပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီး MSDF support team စင်ကာပူတာဝန်ခံနိုင်မွန်ချန်းကအခုလိုပဲပြောပြပါတယ်တနေ့ပေါ့လေဆန္ဒရှင်တွေအားလုံးစိတ်တုံသွားတဲ့တနေ့မှာကျွန်တော်တို့သူ့တိုင်းနဲ့ပြည်နယ်လိုက်ဒီ Federal Army ကကျွန်တော်တို့ဟို Federal Democracy စနစ်ကစတင်ပြီးတော့ကျွန်တော်တို့ကအကောင့်တင်ပေါ်ရတော့မှာပေါ့အဲ့တော့ကြာရင်ဘာပဲပြောကိုပြည်နယ်ကိုကိုစားပြုတဲ့ Federal Army Federal State တခုခုရှိဖို့လိုအပ်တယ်အဲ့တော့ဘာပဲပြောကျွန်တော်ဘက်ကဘယ်လောက်ထောက်ပံ့ပေးနိုင်တယ်လဲပေါ့နော်ဘယ်လိုမျိုးကျွန်တော်တို့ supporting လုပ်ပေးနိုင်တယ်လဲအဲ့ဒီပေါ်ကိုကျွန်တော်တို့ကအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားနေတယ်မည်သို့ပင်ဖြစ်စေမွန်ပြည်ကာကွယ်ရေးတပ်ဟာစစ်အာဏာရှင်အမြင့်ပြည့်ရေးအတွက်အာဏာသိမ်းစစ်ကောင်စီကိုတွန်းလှန်တိုက်ထုတ်ဖို့ပြင်ဆင်နေပြီဖြစ်ပါတယ်။ဒါကြောင့်မွန်လူမျိုးတွေနဲ့မွန်လူငယ်တွေကို MSDF မြောက်ပိုင်းဒေသဦးစီးကော်မတီတာဝန်ခံနိုင်ကိုသူကဗာဒတင်းစကားပါလိုက်ပါတယ်လေ။ယခုချိန်မှာသူတို့ကြီးတို့ကြီးတွေကအခုကဒီအကြမ်းဖက်စစ်ကောင်စီကိုဟိုနှီးမျိုးပြိုးစုံနဲ့တော်လှန်နေကြပါတယ်။ဒါတပီတုံးတိုက်တာပါပဲ။ဒီမွန်ပြည်နယ်မှာလည်းတော်လှန်နေတဲ့ကိုယ်စုံလေးရှိပါတယ်ပေါ့နော်ဟိုအခုအဓိကပြောချင်တာတော့ဒီမွန်လူမျိုးတွေမွန်လူငယ်တို့ဒီလက်ရှိတစ်ခုပေါ့လေဒီဆရာလာချင်းဆန့်ရှင်ရေးတော်လှန်ရေးမှာပြည့်ပြည့်တသားဟိုပါဝင်ကြဖို့ ਨੇ ဆန့်ကျင်တော်လှန်ကြဖို့ပေါ့နော်တစ်ဖက်မှာလည်းဖက်ဒရယ်ပြည်ထောင်စုပေါ်ထုံးရေးနဲ့ဖက်ဒရယ်တပ်မတော်ပေါ်ပေါက်ကြီးကိစ္စရပ်တွေကိုကိုယ်စားမြန်လက်ရှိတွေမြန်ပါဝင်လှုပ်ဆောင်ကြဖို့ကြောက်ကိုဘက်ကနေပြီးတော့ဟိုတိုက်တွန်းချင်ပါတယ်